တန်လည်းအတိုးအချောနဲ့ဒီကနေပြီးတော့ဒါ adjust လုပ်ပြီးတော့ပေါ့နော်ကိုယ့်ရဲ့ mic တန်နဲ့ဒီကသချင်းတန်နဲ့ကိုယ်က join ပြီးတော့အဲ့လိုမျိုးလုံးဝတစ်ခါတည်း live ဆိုခြင်းလိုပဲဖြစ်ဖြစ် record ဖိုင်းခြင်းလိုပဲဖြစ်ဖြစ်လုံးဝ mic နဲ့နော် mic တစ်လုံးနဲ့ all in one သုံးလို့ရမယ်လွယ်လွယ်ကူကူပြောနိုင်လွယ်လွယ်ယုံရမလားရှင်ယူပါစင်တာခြင်းလေးတော့ဖြစ်ဖြစ်ပါစင်တာခြင်းပါHello အားလုံးပဲမင်္ဂလာပါဒီမှာနောက်တစ်မျိုးဒီ brand ရဲ့နှကြက်တွေ earphone တွေ sound card တွေဒီလိုမျိုး mic တွေကကျွန်တော်သုံးနေကြဖြစ်တဲ့အတွက်ကြောင့်မလို့ quality အနေထားနဲ့အတန်ပိုင်းပါညာလုံးဝ okay တယ်ဒီ mic ဆိုလို့ရှိရင်လည်းကျွန်တော်အရင်နှုန်းကကြော်ညာနေကြ mic လိုမျိုးပဲဗျာဒီ mic နဲ့ကျွန်တော်တို့ကဒီမှာကြည့်လိုက်Type C to Type C နဲ့ကျွန်တော်ဒီဖုန်းကို record ဖမ်းထားပြီးတော့ဒီမှာဒါ live လွှင့်လို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့တခြားဖုန်းကနေပြီးတော့ Bluetooth နဲ့ join ထားတဲ့သချင်းကိုကကြတော့ဒီမှာကျွန်တော်နှစ်ချက်နဲ့နားထောင်နေတယ်ဗျာလုံးဝမိုက်တယ်ဒါကကျွန်တော်ဘာ echo တန်မှမထည့်ဘဲနဲ့ဒါတိုက်ရိုက်ပေါ့နော်တိုက်ရိုက်အတန်ကိုကျွန်တော်ဘာမှ sound effect မပါသေးဘူးဒါဒီတိုင်းတိုက်ရိုက်အတန်ကိုပဲကျွန်တော်ပြောပြထားသေးတယ်ဒီမှာသချင်းအတန်ကိုကျွန်တော်ကဘယ်ကဖွင့်မလဲဆိုတော့ဒီ mic မှာ Bluetooth ပါပြီးသားဆိုတော့လေကျွန်တော်ကဒီဖုန်းတစ်လုံးနဲ့ Bluetooth ချိတ်လိုက်မယ်ဗျာဒီဖုန်းနဲ့ Bluetooth ချိတ်ပြီးတော့ဒီကအတန်ဖွင့်မယ်သချင်းတန်ဖွင့်မယ်ဒီ mic ကဆိုမယ်ပြီးလို့ရှိရင်ဒီ Type C ကြိုးကနေပြီးတော့အခု record ဖမ်းနေတဲ့ဖုန်း Type C ကိုတွားပြီးတော့ record ဖမ်းပေးမယ်ဒီမှာကြည့်လိုက်ကျွန်တော်တီးလုံးတစ်ချက်ဖွင့်ပြမယ်ကြည့်လိုက်ဟယ်လိုဒါကျွန်တော် mic ကိုဘာ echo တန်မှမထည့်ထားသေးဘူးเนาะပြီးရင် echo ထပ်ထည့်ပြမယ်ကဲလာမယ်ဒီကြံတိုးလေးနဲ့ကျွန်တော်ပြင် mic အဖတ်ထည့်ပြမယ်နော်လောလောလောကူကူလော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 စင်လာစင်လာဒီလေးတော့ပြေးပါစင်လာခြင်းကဲကျွန်တော်တို့ live လွှင့်ပြီးတော့သချင်းဆိုခြင်းတဲ့လူပဲဖြစ်ဖြစ် live မလွှင့်ခြင်းဘူးသချင်းဆိုတဲ့ဥစ္စာလေးကိုကိုယ့်ရဲ့ဖုန်းလေးနဲ့တခါတည်း record ဖမ်းပြီးတော့ karaoke record လေးဖမ်းပြီးတော့ကိုယ်သချင်းလေးတွေကိုပြန်ပြီးတော့နားထောင်ချင်တာမျိုးပဲဖြစ်ဖြစ် live လွှင့်ရင်ပဲဖြစ်ဖြစ် record ဖမ်းရင်ပဲဖြစ်ဖြစ်သုံးလို့အဆင်ပြေတဲ့ပေါ့နော်ဒီမှာကဲဒီ brand ကိုမှတ်ထားနော်ကျွန်တော်ရှင်းဝထဲမှာလည်းကျွန်တော်ဒစိမ့်ချပေးထားတယ်နော်ဒီဒစိမ့်ကတော်တော်လေးမိုက်တယ်ဗျကျွန်တော်ကဒီပစ္စည်းနဲ့ပတ်သက်တဲ့ဟာလေးတွေကိုသုံးနေကြဖြစ်တဲ့အတွက်ကြောင့်မလို့လုံးဝကဲစောစောကျွန်တော်စမ်းပြထားသလိုပဲเนาะတကယ်လို့သချင်းဆိုတာဝါသနာပါတယ် live လွှင့်ခြင်းနဲ့ဈေးလည်းအရင်မသုံးခြင်းဘူးတစ်ခုတည်းနဲ့ဘယ်သွားယူသွားလို့အဆင်ပြေမဲ့ဟာသုံးမယ်ဆိုရင်တော့ဒါလေးကိုသုံးเนาะ